เตียอาทุฏฐะมันทุกข์เห็นเตียอาทุฏฐะบาเล่ဆိုတာလေးပြောမှာเนาะเตียอาทุฏฐะအသိပဲတည်ရမယ်အယူဆတည်ရမယ်သဘောထားလေးတည်ရမယ်နေစဉ်းစားကြည့်မယ်เนาะထိုင်ပြီးတော့မျိုးလုံးမိတခုခုအာရုံစိုက်တာတရားထုတ်တယ်လို့ပြောမှာပြောလို့ရမှာပြောပါဘူးတရားထုတ်တယ်ဆိုတာကအာရုံစိုက်တာကတတ်တတ်တော့အာရုံတော့စိုက်တယ်အသိမပါဘူးတရားထုတ်တယ်ပြောလို့မရ ตุเตียทุบมันรู้เปล่าไหนรู้เนี่ยบาลบเนี่ยไทม์เนี่ยญาณลงไม่มั้ยตะคุกๆอ่านใส่อ่านใส่ล่ะเว้ยชื่อนี้เตียทุบมันรู้เปล่ามั้ยเนี่ยเตียทุบတော့มั้ยเตียอาทุบเนี่ยนาเนี่ยปัดเป็ดๆอยู่ซะนี่ตะบ้อทานี่อติเตียนี่ใช่อ่ะไอ้อติเตียไม่ใช่เป็นเนี่ยอาทุบนี่ชุบเตียทุบอ่ะแค่เลยเอออย่างเตียมาเตียทุบเลยสรว่าบาเลยเตียอาทุบมีดิเทชั่นหรือกระบาเล่ไปแล้วช่องนี้ดิ အမျိုးမျိုးပဲသိပဲတရားသူပြောကြတာပြောတာမက်ဒီတေးရှင်းခုနပြောဆိုပေးတေးရှင်းနဲ့မက်ဒီတေးရှင်းမတူဘူးအာရုံစိုက်တာအာရုံစိုက်တာပဲအဲတရားထုတ်တာဘုရားလူကြပါပြောမယ်ဒီတိုင်းမှာကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်မရှိဘူးရှိပါတယ်အဲကိုယ်စီမှာရှိတဲ့ကောင်းတဲ့စိတ်တွေပါဠိကောင်းအောင်လုပ်တာကိုယ်စီမှာရှိတဲ့ကောင်းတဲ့စိတ်တွေကိုပွားများအားထုတ်တာထုတ်သုံးတာတရားထုတ်တယ်ပွားဗာစိတ်တွေက
ကောင်းလဲစိတ်တွေကိုဟုတ်ပါအာကောင်းအောင်ပြုစုပြုထောင်တာကိုတရားတရားအားထုတ်တယ်လို့ခေါ်တယ်တင်ပါအမြတ်တကုဏမုဒိတာကောင်းတယ်ဘွားဘောအလောဘအလောဒအမောကောင်းတယ်ဘွားဘောမကောင်းတဲ့စိတ်တွေနော်ဘွားဘောဟုတ်လားအဲတရားထုတ်တာနဲ့မတရားထုတ်တာတဘောပေါ့နော်အဲအာရထုတ်ပါရဲ့အာထုတဲ့စိတ်ကမတရားဖြစ်နေနားလေလောကမှာဒီမှာတဏှာလောကမှာနော်အာရထုတ်ပြီမတရားဖြစ်နေစဉ်းစားကြည့်နော် ตัวนั้นน่ะตัวนั้นน่ะมันเตียะนี่อาถุหนิเนี่ยเลยโดกะเว้ยอะแล้วเตียะทะเพ็ญอาไม่ทุบตัดเองอาไม่ทุบรู้แล้วไม่อยากมันยึดตาลายไปบ่รู้อะทุบอ่ะเนาะเตียะทะเพ็ญน่ะอาไม่ทุบตัดรู้ส่วนมันเตียะอาถุหนิเนี่ยล่ะขึ้นมาเออเตียะทุบชั้นน่ะมาซิยังมาชั้นน่ะชั้นน่ะไม่ทุบติไม่ยอมเนาะชั้นน่ะไม่รู้ยอมล่ะยอมมาเลยยอมมาอู้ไม่ก้องขานี่ ตนิกุงอาถุมาล่ะตนิกุงอาถุมาเนาะหลุเปียวเนี่ยเมียนโลหลอมิวล่ะบาลุตุไม่ยอมนิ้วอูเตียอาถุมฉันตาเลยสิจะจำน้ำมาเลยดิตะบ้อมาปอกนิ้วเทินตาเว้ยสิจ้ะฉันตาเลยอ้าวเนาะแล้วอึดจုံยะเตียอาถุมเนี่ยเหนียวเลยนาไก่แค่ไปมาสิ้นเนี่ยไอ้တော့เตียอาถุมฉันตาเลยสิเราตะบ้อมาปอกนิ้วน้ำมาเลยดิไอ้တော့ตะเกตะเยอาถุมผิดน่ะอาถุมตั้นกูเลยตัดตาเลยสิ้นเลยตัดตา ဘာလို့တရားထုတ်လို့ကိုယ်ပင်မဆိတ်ပင်မဖြစ်လဲဆိုမတရားထုတ်လို့မတရားထုတ်ဘူးလားမတရားထုတ်ဘူးလားဟုတ်ပါဘူးဟာမတရားထုတ်ဘာပြောလဲဘာပြောလဲအတင်းအဓမ္မလို့ပြောတာအဲ့တော့ပဲတည်တယ်နော်အဲ့တော့မတရားအားထုတ်တာဆိုတာဒီရင်သဘောပေါက်မှာတရားထုတ်တာပေါ့သဘောပေါက်မှာတရားထုတ်တယ်မတရားထုတ်တယ်ဆိုတာဘာပြောလဲဆိုတော့လောဘနဲ့အားထုတ်ရင်မတရားဘူး အဲ့တော့ပြောလိုက်တော့လောဘနဲ့အာထုတ်မတရားဘူးဒါတော့သိတယ်နော်။ကြည့်တကယ်တရားအာထုတ်နေတဲ့အချိန်မှာလောဘဝင်နေတာဘယ်လိုဝင်နေမှမသိဘူး။ဥပမာဝင်နေဆိုတဲ့ရှုပါလို့ပြောမယ်။ကိုယ်ကဝင်နေဆိုတယ်မသိဘူး။အသိမြင်ခြင်းနဲ့ဆိုလို့လောဘ။အဲ့ပါသိတယ်။လောဘပါ။လောဘဖြစ်နေပြီနော်။တွေ့ပြီဆိုအားရဝန်တာနဲ့အဲ့အားလေးမပြောက်ဖြစ်ခြင်း။တော့ပါဘူး။တရားထုတ်နေဖြစ်နေတာနော်။ဒါလေးတွေတဏှာမ
ထိုင်တာကောင်းခြင်းနဲ့အတွေးမထွက်အတွေးတွားတာတွေးတွေးနေခြင်းနဲ့ချမ်းသာခြင်းနဲ့တရားထုံအဲ့စိတ်တွေမပေါ်ဘူးလားဟုတ်ပါတယ်ဟုတ်ပါသေးတယ်ဟုတ်ပါသေးတယ်ဟုတ်ပါသေးတယ်လာတော့ပါတရားထုတ်နေလောပါနေဖြစ်တယ်တရားတစ်ဖြင့်အာမထုတ်တတ်ရင်မတရားထုတ်မိရလားဖြစ်နေတယ်ဘာလို့လဲဆိုတော့မထုတ်အာထုတ်တတ်တဲ့ညာအာနေလို့အဲ့ပညာရင်လို့လားအမတရားအထုတ်တတ်တရားရဖို့ခဏနေရဖို့မစင်းတာလည်းန
တရားလာဆို
ยอดยอดจริงเลยอ่ะมาบาอยู่เลยเช่นไรล่ะไอ้อุ้งเท้าดีเลยยี่จีเลยอารมณ์เดียร์ล่ะอารมณ์ได้จริงตอนนี้เราทำให้อันนี้อาเปลี่ยนลายชั้นหน้าเจริญตัวเราเนี่ยยากเช่นไรกูกูพิจารณาตียากเช่นไรเราไม่ชั้นหน้าเช่นไรเราไม่แล้วชั้นหน้าบาชั้นหน้าไม่ดีเลยดูดิอันนี้อาเปลี่ยนเนาะดียอดไม่พอ บาชันนาอยู่บุตรได้สิโลกกรรมของชันนาก็มองดีขันธ์ได้ชันนาก็มองดีเนาะสามชันนาได้มาดีอย่างกูยี่ยันชันนาโบราณกูยี่ยันยังพิจารณาไม่ชันนาพูดชันนาตัวโบราณกูยี่ยันไอ้เมื่อตัวชันนาลูจินเนี่ยสิโลกบาเนี่ยลาลิเทนเนี่ยคันธ์ก็มุชันนาคันธ์ก็มุชันนาชันนาเชนุลลาอาตุลโลมาปาลีเนาะ ตุ้ดีเลยชั้นน่ะบาชั้นน่ะเลยตุ้ดยันชั้นน่ะตุ้ดจะพอมาเปล่าอยู่ยันพี่ลูกพี่เลยชั้นน่ะน้ำเลยดิตุ้ดตีลูกชั้นน่ะคนนั้นเราเสียหายยิ่งชั้นเลยตีนี้ยิ่งชั้นเลยไอ้ชั้นน่ะตุ้ดลูกจีน่ะอีกแค่ลูกตุ้ดลูกจีนลูกมียาลูกตุ้ดลูกเนี่ยก็เต็มแล้วเต็มแล้วเราเสียหายแล้วเราทุกคนหมดแล้วเอาเลยมาเลยทำยังไงมีอะไรอยู่ไอ้เจ้ามีเยอะเจ้ามีจีน่ะบาไม่รู้เสียหายอะไรสุดเลยอาลูยงก็ยังหมด อาลูลาอาตุลาผมบอกบาลูลาอาตุลาตุกุกุติชินะลูชินะติชินะเอ้อยูเจกับบาลูอามันอามันกุติชินะอามันเดียวติชินะอาตุลาเอาไหมเนาะยูเจกับที่อามันบาลูเลยส่วนน้ำมือชินะยิงหูอาตุลาเนี่ยติยันพิบูอาตุลาอามันเดียวติชินะยิงพิบูอาตุลาเนี่ยยิงเอาอาตุลาน้ำมือชินะตั้งแต่ท่านอุปการบาลูเลยนะ คือบ้านนาบีบ้านนาบีมาดูที่เราว่ามันจริงแต่ยาดูเราว่าจะบุกแต่คุณลุงรู้เออยิ่งบุกอาตุนะยิ่งบุกไปอาตุนะดูอะไรยิ่งเช่นมันดูเนาะป้าไหนมันดูเนาะลูกผมแกมันดูตัวเดียวมันดูอายุสั้นดูแล้วก็พายุสั้นตีทารุยยาลูกที่ไหนตัวยาพี่ลูกอายุสั้นตัวนู้นยิ่งบุกอาตุนะยิ่งบุกอาตุนะอายุสั้นตัวนู้น ยิ่งพูดอาทุกเดือนดูว่ายิ่งไล่ภาษาลูกทุกปัญหาเนี่ยยิ่งรู้เนาะยิ่งไล่ภาษาลูกกันดีง่ายดีพอมาภาษาลูกเนี่ยมันจะรู้โอ้มีดาเดียบีมีดาเดียยาวไปทุกภาษาลูกยันออกมาเนี่ยพอพูดอาทุกเดือนดูว่าที่เนี่ยพิบิสุนยิ่งนักชั้นอะไรตู้ลูรูปันใช่เป็นเนี่ยบ้าใช่ก็ใช่เป็นเนี่ยบ้าอย่าตู้ปัญหาที่เรียนรู้เขาไปเนาะ ยิ่งเช้าวันที่กำมือเนาะป้าด้วยเลยอาทิตย์เนี่ยพี่บุ๋มไอ้เอาดีทำเนาะแล้วยังมีว่าป้าในมันดูไอเดียเยอะมันดูยิ่งมุ่งอาทุกเดือนดูว่าเนี่ยเราดีทำมายิ่งมุ่งอาทุกเดือนดูว่าพาวซาไปเลยตัวอายุงูนาไปยิ่งพี่บุ๋มอาทุกเดือนดูว่าเสกุงูนาไปพาเจ้าเนี่ยตัวที่อาทุกเดือนเสกอะเราบ้านเราทำมาป้าในยิ่งบอกนะไอ้เจ้าเสกุงูใส่ที่เราบ้านเราทำมาเนี่ยอาทุกเดือนยิ่งมาพี่ไหน ไอ้จังสิบหกยี่สิบเอ็งยี่หกอันนี้ก็อายุยี่สิบเลยเนาะอายุใบเนี่ยสิบใบไอ้เนี่ยคือเราจะว่าป่ะที่อายุเราแบบนี้ดีนะคู่น้าเลยอายุใบเนี่ยสิบใบอายุเราแบบนี้ดูเจ้าอายุเราแบบนี้ชอบป่ะชอบป่ะอายุเราเป็นเด็กชิมรู้ป่ะไอ้อายุสิบสามที่อยู่ยี่สิบสามอายุเราผ่านเลยไอ้อายุนี้เนี่ยอายุเวลานานเลยนะตัวตัวท่านเนี่ยไม่รู้อายุเราแบบนี้ อายุชอบบ้านเราดีอายุมันจะเป็นเช่นนั้นเต็มที่อ่ะเจ้าเราเจ้าเราอายุหกอายุชื่อเดียร์อายุชื่อเจ้าเราบ้างอายุเท่าไหร่อายุเดียร์เนาะไอ้เราอายุสุระอติขันเอาไปเนาะเส้นเนี่ยตายเด็กดีลูกยันเขาอายุเราเยอะดีอายุใบเนี่ยเส้นใบเนี่ยนักกู้ชีพอายุสุระอติขันเนี่ยเว้ยเดียร์อายุอายุอัตุตระอายุเดียร์อายุลุงเขา ยกลงหัวกูใส่ลงตั้งแต่ใส่ลงตั้งแต่มาใส่กองยังไงอ่ะใส่มาชีเลยกว่าดีกองอ๋อจู่จู่เดียวทำนะใช่ไหมใช่ไหมพี่อ๋อจู่จ้าแล้วที่อาตุเดียวว่าใส่ลงลงเดียวว่าอายุลงมึงยกลงหัวกูที่อาตุผ่านไปไรฉะใช่ไหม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 ใช่
ဒီလိုပဲပြောတာဘာလို့လဲပြောင်းမှာမပြောဘူးအချင်းစိတ်ကမငြိမ်ဘူးအစိတ်ငြိမ်နေအပူလာတိနေပြီးတော့တိနေ
ောတာအယုံကြောင်းရတော့နော်ဘာကြောင့်မသိလားအယုံကိုပဲမဲနေလို့အယုံပဲဟိုမြောင်လိုက်ရှာမြောင်လိုက်ကြည့်တယ်အဲ့မြင်ကျင်တဲ့စိတ်တွေဆိုတဲ့ကွာလောဘပါနေနော်ဘာကြောင့်အယုံသဘောပေါက်ပြောတာအယုံဆိုတာကုသလားအကုသလားအကုသလားအယုံလေခဏပြောပြီးဒီအယုံဆိုတာအတိခံရတဲ့ဖက်နော်အတိခံတာလေးပဲသူကကုသလားအကုသလားဘာမှမဟုတ်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဘာမှမဟုတ်ဥပွားမှာကုသိုလ်ပွားမှာအကုသိုလ်ပွားမှာကုသိုလ်ပွားကုသိုလ်အကုသိုလ်ကစိတ်ဖက်မှာအာယုဘက်မှာမဟုတ်ဘူးဟုတ်ပြီနော်ဒီအာယုစိတ်ဖက်ကကုသိုလ်အကုသိုလ်စိတ်တွေကိုပွားထုတ်တာပွားများတာနော်ဘာဝနာဆိုပွားလာအဲ့တရားထုတ်တာတရားစိတ်ဖြစ်ဖြစ်မှာအာထုတ်တဲ့စိတ်ကတရားစိတ်ဖြစ်မှာတရားထုတ်တယ်လို့ခေါ်လို့ရတယ်မတရားစိတ်ဖြစ်နေရင်မတရားထုတ်တာဖြစ်သွားမှာအဲ့ရောက်စိတ်ကိုအရေးကြီးတယ်ဒီစိတ်ကိုပူပြောမှာအခုကလူရဲ့လာပြီးတော့နဲ့အာရုံမဲရှုတာနှာခေါင်းမှတ်ဆိုမှတ်ပြီးနှာခေါင်းဘိုက်မှတ်ဆိုရင်မတွေးရင်အတင်းလိုက်ရှာလိုက်ရှာပဲအတင်းလို့တော့မယ်အဲ့တော့အားရီဆိုင်တယ်အားရီဆိုင်ပြီးတော့လူကခါလာဘေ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 ာအဲ့ရှုပ်လို့မတော့ပါဘူးလားအဲ့တော့အာရုံတော့မလိုက်ဘူးဆိုတော့တတဏျာလုံးတော့လိုက်လာပြီးပြီအာရုံတော့တော်ပြီတရားထုံအာရုံတော့မလိုက်တော့ဘူးစိတ်ကိုပူနားလဲရမယ်ဒီမှာစိတ်ကြောင့်ပူပြောတယ်ဘာကြောင့်လဲဆိုအရေးကြီးလို့ဒီစိတ်ကအာထုတဲ့စိတ်ကတရားစိတ်ဖြစ်ဖို့ဖြစ်ရမှာ။ဟောလာပြောပြီနော်။သမထနဲ့ဝိပဿနာဘာကွာလဲဆိုနည်းနည်းရှင်းပြတယ်။ငြိမ်မှုပဲအာထုတဲ့လူကအာယုံကြီးဆိုင်တယ်။အာယုံတစ်ခုတည်းယူတယ်။ညာဖြစ်ဖို့အာထုတဲ့လူကအာယုံများနဲ့ဆက်ဆံ။တစ်ခုတည်းမြင်ဘူး။ဘာဖြစ်လို့လဲ။ तू ကသိချင်တာ။အဲ့တော့ညာဖြစ်ချင်တဲ့လူကညာညာသိပါရဲ့။တစ်ခုတည်းသိလို့ကတော့အသိဉာဏ်မဖြစ်ဘူးနော်။ complete မဖြစ်ဘူး။ညာအမှောက်ကောင်းဘူး။အဲ့တော့အာယုံများနဲ့ဆက်ဆံ။နောက်တစ်ခုကငြိမ်မှုပဲအားထုတ်ရတယ်ကွာအားဆိုင်ရအာရုံကိုတွန့်တင်တောက်ချောက်အားအများကြီးဆိုင်ရအခုနပြောတာအဋ္ဌဉဏ်ဖြစ်ဖို့အားထုတ်တယ်ကွာအားအားဆိုင်တော့အဲသူ့ဆိုင်တဲ့အာရုံမတုံးတော့ဘူးသူကဖြစ်နေတာကိုစောင့်ကြည့်ဒါကြောင့်များများမြင်ဟုတ်ပြီနော်ဆိုင်မရှိဘူးထိမ်းမရှိဘူးလုံးမရှိဘူးချုပ်မရှိဘူးဟုတ်ဆိုင်ရှိတယ်စူးဆိုင်မရှိဘူးဆိုင်ရှိတယ်ထိမ်းရှိတယ်လုံးရှိတယ်ချုပ်ရှိတယ်ဒါတွေဒီမှာမတုံးတော့ဘူးဘာကြောင့်လဲဆိုရင်အားလည်းဘာလို့ဆိုင်နေလဲ။ကြည့်ကြည့်ပြီ။လိုချင်လို့။လိုချင်တဲ့အားကြီးဆိုင်ပြီ။မချင်နိုင်ရင်အားရအများကြီးထွက်လာမယ်ဆိုင်ပြီ။အာမမသိရင်ညံတမ်းပြီးဆိုင်ပြီ။လောကဒေါသမောဟသူတို့နဲ့အားထုတ်ဆိုင်တာများတယ်။ညံတမမဆိုင်ဘူး။ပညာနဲ့အားထုတ်လို့သူကစောင့်ကြည့်တယ်။သူကမပါဘူး။ဘာဖြစ်ဖြစ်သူကဘာမှမဖြစ်ချင်ဘူး။သူကသိပဲသိချင်။ဘောပေါ့နော်။အဲ့တဘောလေးနည်းနည်းနားလည်အောင်နားထောင်နော်။ဘာမှမဖြစ်ချင်ဘူး။သိပဲသိချင်တာ။အခုလူတွေကဖြစ်ချင်တာကိုဖြစ်အောင်လိုက်လုပ်နေတယ်။အဲလောဘနဲ့အထုတ်ကဖြစ်သွားတာ။ဟုတ်ပြီနော်။ဖြစ်နေတာကိုအမှန်နဲ့အရှိတိုင်းသူ့တိုင်းသိချင်တာ။အဲ့တော့ဘာအထိုက်လဲ။အာမထိုက်တော့ထိုက်တော့စောင့်နေချင်တယ်နော်။အာမထဲ့တော့နော်။ညံနေတော့စောင့်ကြည့်တယ်။သိချင်စိတ်ရှိတယ်။စုံစမ်းတဲ့စိတ်တော့ရှိတယ်။အားလုံးစိုက်တော့အဲ့တော့ဒီအခုဒီမှာအထုတ်ရင်အားစိုက်မဲ့အစားနည်းနည်းလေးစဉ်းစားလို့အထုတ်ပါနည်းနည်းညံလေးတော့ပါ။ဒီမှာဘလိုင်းကြီးမလုပ်တော့ဘူး။စုံစမ်းမယ်စစ်ဆေးမယ်စစ်ချင်းချင်းတင်ရအတော့နည်းစဉ်းစားတာအတော့ပါတရားထုတ်စဉ်းစားမှာမစဉ်းစားဘူးလားစဉ်းစားပါစဉ်းစားပါအရေးကြီးတဲ့ကိစ္စတွေလုပ်တာမစဉ်းစားမလုပ်ဘူးလားစဉ်းစားမယ်လို့လုပ်ပါဘာဖြစ်လို့စဉ်းစားလဲအမှန်နဲ့အောင်လို့နော်အမှန်ပဲရအောင်အမှန်နဲ့အောင်လို့စဉ်းစားတရားထုတ်တာအရေးကြီးဘူးလားကြီးပါပြီကြီးပါတယ်ဘာလို့မစဉ်းစားကြမဲပြီးစော်တာဟုတ်လားတရားထုတ်ဘာမစဉ်းစားနဲ့လို့ပြောတယ်နော်ဘာပြောရလဲဒီကဘာမှမစဉ်းစားနဲ့ဆိုအဲ့ခုနလောဘဒေါသဖြစ်เสียတယ်တော့မစဉ်းစားနဲ့လေအားထုတ်မှုကြောင့်တော့စဉ်းစားဘူးဘာလို့လဲဘယ်လိုလုပ်လဲဒါတော့မစဉ်းစားဘူးကောင်းကောင်းစဉ်းစားတယ်ဉာဏ်ရှိတဲ့လူကမစဉ်းစားဘဲလုံးဝမလုပ်ဘူးဟုတ်ပြီနော်အဲ့တရားထုတ်တဲ့နေရာမှာဉာဏ်သုံးမျိုးသုဒ္ဓမြတ်ဉာဏ်ရှိတယ်စိတ်နာမြတ်ဉာဏ်ရှိတယ်ဘာဝနာမြတ်ဉာဏ်ရှိတယ်တရားအားထုတ်တဲ့နေရာမှာလိုအပ်တဲ့ဉာဏ်ကသုဒ္ဓမြတ်ဉာဏ်လို့ဒါမှပါလို့မဖြစ်ဘူး knowledge သုဒ္ဓမြတ်ဉာဏ်လို့စိတ်နာမြတ်ဉာဏ်လို့စဉ်းစားဖို့လိုဘာမှမကြားဘူးတဲ့ဘာကိစ္စတခုကိုဘာမှမကြားဘူးပဲနဲ့ဒီကိစ္စအကြောင်းစဉ်းစားတတ်ပါလောကလုံးတာမဟုတ်ပါဘူး။အဲဘုဒ္ဓကအရေးကြီးတယ်။ရန်တာပြီးမလုပ်ပါဘူး။တရားကိုမသိဘဲနဲ့မလုပ်အာမထုတ်ပါ။အရင်သိအောင်ရင်လုပ်ထားမှာ theory ရဟိုဘုဒ္ဓအနေနဲ့အရင်သိရမယ်။ပြီးတော့စဉ်းစားစားအားထုတ်။ဘာဝနာမြတ်ဉာဏ်တော့အကြောင်းတိုက်ဆိုင်ရင်ပေါ်မယ်။ဘုရားတော်နည်းနည်းလို့လုပ်နိုင်မရဘူး။အကြောင်းပြည့်စုံမှရမယ်။အဲတော့တရားထုတ်တဲ့နေရာမှာလို့